ချင်းကလေးစားပါတော့ရွေးပြီးသူညီကိုမတော်များလုံးမဲ့မင်္ဂလာပါခင်ဗျာရွေးပြီးသူများခင်ဗျာကျွန်တော်ခုရောက်ရှိနေတာကတော့ရှေးဝန်ဖျားနောက်ဖက်မုံနာမှာရှိတဲ့မြန်မာကာချာဖလော်ရီကိုရောက်ရှိနေတာပါဒီနေ့မြန်မာကာချာဖလော်ရီမှာဆိုရင်အမျိုးများပရိသတ်ဖွဲ့ရနေပြီးတော့စီစဉ်ကျင်းပါတယ်ရေဘေးတင်ပြည်သူများကုညီထောက်ပံ့ရင်းနဲ့ပြန်လည်ထူထောင်ရေးရမုံငွေနှုတ်ပညာပွဲတော်ကိုကျင်းပလို့မှာဖြစ်ပါတယ်ဒါကြောင့်ရေဘေးတင်ပြည်သူများအတွက်ပြုလုပ်တဲ့ဒီရမုံငွေပွဲတော်ကျင်းပနေဖို့များရွေးပြီးသူများလည်းသိရှိစေဖို့အတွက်တင်ဆက်ပေးကြပါတယ်ခင်ဗျာရပ်ပြီသူများခင်ဗျာခုကျင်းပါတဲ့ရေဘေးတင်ပြည်သူများကိုကြီးထောက်ပံ့ရေးနဲ့ပြည်내ထူထောင်ရေးရမုံဝင်ဥပညာပွဲတော်မှာဆိုရင်တိကိတာပြောပြမှုများစာအုပ်စီရောက်ပွဲတော်များပုံသူရုပ်ပြောင်ပကြီးဆွဲခြင်းများပြည်내တွက်ချက်ပေးခြင်းနဲ့ပကြီးပြပွဲတပုံပြပွဲတို့ကိုဆုံးလင်းစွာပါဝင်ပြသထားပါတယ်ဒီနုပညာပွဲတော်ကဩဂတ်စ်လ22ရက်နေ့နဲ့23ရက်နေ့နေ့တာကျင်းပပြုလုပ်တော်မယ်လို့လည်းသိရပါတယ်။အဲကျွန်တော်တို့ကတော့ရှေ့ပိုင်းမှာတော့ဟွာလေဒီရေပေးစပြီးဖြစ်တယ်ဆိုကြတဲ့ကဒီအဖွဲလေးကိုအဲစတင်ဖွဲ့စည်းခဲ့တယ်ကျွန်တော်တို့အဲစာပေလောကကဒီကဗျာဆရာစာရေးဆရာတချို့ပါတယ်လို့လာတခြားကျွန်တော်တို့ဒီပရဟိတကိုစိတ်ဝင်စားတဲ့ဒီလူငယ်တွေလည်းပါဝင်နေပေါ့နော်အဲ့လိုဆန္ဒတူတဲ့ကျွန်တော်တို့ဟိုမိတ်ဆွေတွေစုစည်းပြီးတော့ဖွဲ့စည်းခဲ့တယ်ပြီးတော့ကျွန်တော်တို့မကွေးတိုင်း AR တိုင်းရေဘေးသင့်ဒေတာတွေတော်တော်များများကိုကျွန်တော်တို့ရောက်ခဲ့ပြီးပြီအခုလဲကျွန်တော်တို့ကဟိုရေကြသွားပြီဆိုပေမဲ့ဟိုရေချန်နေတဲ့နေရာတွေရှိသေးတယ်ပြီးတဲ့အခါမှာဒီဟလာဟိုပစ္စည်းဆုံးရှုံးမှုတွေများတဲ့ဒေတာတွေမှာချက်မှတ်ရင်းနဲ့ပတ်သက်ပြီးတော့အခက်အခဲဖြစ်နေတာတွေစာရေးတောက်ရေးပေါ့တခြားပေါ့နော်ဒုက္ခရောက်နေတဲ့နေရာတွေကိုဆက်လက်ပြီးတော့ကူညီထောက်ပံ့မယ်ဆိုပြီးတော့ဒီပွဲလေးကိုကျွန်တော်တို့ကဒါဟိုလုံးဖြစ်တာဖြစ်တယ်ဒီပွဲလေးကလည်းလွဲဆိုဥမာကျွန်တော်တို့ဒီမှာဆိုကင်းချင်းထားတဲ့ဒီစာအုပ်တွေရှိပါတယ်ဒီစာအုပ်တွေကိုလည်းကျွန်တော်တို့ကစာပေဝန္ဒနာရှင်တွေဖတ်ရှုလို့တဲ့လူတွေအတွက်ကိုချိန်တလောက်ယူချိန်တလောက်လှူဆိုတဲ့ကျွန်တော်တို့မူလေးနဲ့ပေါ့နော်ဆိုတော့စာအုပ်တန်ဖိုးတွေတူတယ်သူသတ်မှတ်ထားတာရှိပေမဲ့ကျွန်တော်တို့ကအဲစာအုပ်တန်ဖိုးအတိုင်းမဟုတ်ဘဲနဲ့ဟလာဟိုတကယ်ဖတ်ကျင်တဲ့လူတွေနဲ့ကိုယ်ချိန်တလောက်ယူပါပြီးလို့ရှိရင်လည်းဒီအလူတွေကိုဟလာချိန်တလောက်လှူပါဆိုတော့ကျွန်တော်တို့အဲ့လိုပါမူလေးနဲ့ကျွန်တော်တို့ရောင်းချပေးတယ်အဲနောက်တစ်ခုကဒီပုံလူပကြီးဆွဲတဲ့ဒီပကြီးပညာရှင်လေးတွေရှိတယ်ပေါ့နော်အဲသူတို့ကလည်းဒီဟိုပုံလူပကြီး sketch လေးတွေကိုအမတ်တရရေးဆွဲပေးတယ်အဲ့ပုံမှာလည်းကျွန်တော်တို့ကတန်ဖိုးမတတ်မှတ်ထားဘူးအဲ့လိုပဲကျဲတလောက်လူပေါ့နော်အဲအလားတူပဲတခြားအလိုပေါ့လူပညာပတ်သက်တဲ့အစီအစဉ်လေးတွေတော်တော်များများကျွန်တော်ဒီမှာထည့်သွင်းထားတယ်ဗေဒပညာရှင်တွေဆိုလို့ရှိရင်လည်းဒီပေါ့အဲမေးလို့တဲ့အကြောင်းအရာလေးတွေကိုသူတို့ကပြန်ပြီးတော့ဖြေးချပေးတယ်အဲ့ပုံမှာလဲကျွန်တော်တို့ကတန်ချင်းမတတ်မှတ်ထားဘူးစိတ်တော့လှူဆိုတော့ဒီပေါ့အလူပွဲလေးပေါ့နောက်ဂီတာနဲ့ပတ်သက်လို့လဲဂီတာပညာရှင်တွေအစုပညာရှင်တွေလာရောက်ဒီစုဖြော်ပြဖို့ရှိတယ်အဲ့ပုံမှာလဲကျွန်တော်တို့ကဟိုအားလုံးပေါ့နော်ဒီပွဲလေးကိုစုပေါင်းပြီးတော့ကုသိုလ်ယူတဲ့ဟိုသဘောလေးပါပဲဟုတ်ဟောရေပြင်းစားဖြစ်တယ်ဆိုတဲ့ကတော့ကျွန်တော်တို့စေတနာရှင်တွေပရဟိတအဖွဲ့အစည်းတွေနောက်ကျန်တဲ့ဒီပေါ့နော်ဟလာသက်ဆိုင်ရာဟိုပုံကူတွေကဟိုလှူကြတန်းကြပါတယ်ကျွန်တော်တို့ဟိုတချို့ဆိုလို့ရှိရင်တော်တော်ခက်ရခဲစစ်ပေါ့နော်အာရောက်ရောက်သွားပြီးတော့လူတန်းကြတာတွေရှိတယ်သို့တော်လည်းဟိုရောက်တဲ့နေရာတွေကရောက်တယ်လို့ဟိုမရောက်တဲ့ဟိုအားနေတဲ့နေရာတွေကလည်းရှိနေသေးတယ်လို့ကျွန်တော်တို့အခုချိန်ထိကြားရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့တကယ်အလိုအဆုံဖြစ်မဲ့ကျွန်တော်တို့ဒေသတွေကိုကျွန်တော်အတက်နိုင်ဆုံးစူးစမ်းပြီးတော့သွားရောက်မယ်အဓိကဟိုကျမ်းမာရေးနဲ့ပတ်သက်တဲ့ကူညီထောက်ပံ့မှုတွေဟလာဒီအစာရေးတောင်းရင်းနဲ့ပတ်သက်ပြီးတော့ဟလာကူညီထောက်ပံ့မှုတွေဟလာလိုအပ်တဲ့ကူညီထောက်ပံ့မှုတွေကိုကျွန်တော်တို့လုပ်သွားမယ်ဆိုတဲ့အစီအစဉ်လေးတွေရှိပါတယ်။ဟောကျွန်တော်တို့ဒီပရဟိတဟိုလုပ်တဲ့ဟိုအဖွဲ့အစည်းတွေလူတွေဆိုတော့ဟိုပြောရရင်တော့အားလုံးကဒီပေါ်မှာဟလာကိုတိုင်းပြည်ကိုရဲ့ဟလာပြည်သူတွေဒုက္ခရောက်နေတဲ့အပေါ်မှာတကယ်ကိုဟလာဒီပေါ်မှာစာနာဟိုထောက်ထားတဲ့တကယ်ကိုဂရုဏာစိတ်အပြည့်နဲ့ကျွန်တော်တို့ကဟိုငါတို့ကူညီရမယ်ပံ့ပိုးရမယ်ဆိုတော့စိတ်မျိုးနဲ့ပေါ့နော်အဲဒီလိုစိတ်မျိုးအရင်ခံပြီးလှုပ်ကြတာဖြစ်တယ်ပြောရတော့ဒါကိုယ်စိတ်နဲ့ကိုပေါ့ဗျာဟလာကိုကိုတိုင်းလဲဟလာထက်ဝင်လူတိုင်းသာရှိသလိုကိုနဲ့ပတ်သက်တဲ့မိတ်ဆွေဒီစီကနေပြီးတော့ဟလာအလူခံပြီးတော့ရရှိတဲ့ငွေတွေဟိုပေါ့နော်အမျိုးမျိုးပေါ့နော်ဒီလိုသရတာအားတွေလှူကြတဲ့ငွေတွေကိုတကယ်လိုအပ်နေတဲ့ဟလာပြည်သူတွေလက်ထဲကိုမရောက်ရောက်အောင်ကျွန်တော်တို့ပို့မယ်လာသွားကြမယ်လှူကြမယ်ဆိုတော့စိတ်မျိုးနဲ့လှုပ်ကြတာဖြစ်တဲ့အတွက်ဒီအားလုံးကိုလည်းကျွန်တော်အနေနဲ့တကယ်ကိုလေးလေးစားစားပေါ့နော်တကယ်ဝင်ပေါ့နော်ဒါလေးကိုကျွန်တော်အတိအမှတ်လည်းပြုပါတယ်ဒီပေါ်မှာလည်းကျွန်တော်တာတူလည်းခေါ်ပါတယ်
အားလုံးကိုလည်းပေါ့နော်ကျွန်တော်တို့လုပ်နေတဲ့အလှူတွေဒီအလှူတွေဒီဟုတ်လားတကယ်ကိုဟုတ်လားပြည်သူတွေအတွက်ကျွန်တော်တို့တကယ်စေနာထက်သန်စွာနဲ့မှန်မှန်ကန်ကန်လှုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့နဲ့အတူဟုတ်လားပူးပေါင်းပြီးတော့ဟုတ်လားကူညီကြပါလှူဒန်းကြပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်ဟုတ်ကျွန်တော်တို့ဟုတ်လားတိုင်းပြည်မှာရှိတဲ့ပြည်သူတွေဟုတ်လားကျွန်တော်တို့အမှဒီမကပ
မြားပါတယ်အဲ့တော့ဘလို့ပဲအချိန်တွေဇိုးတွေဒုက္ခတွေကြုံလာကြုံလာအားလုံးကကုညီရိုင်းမင်းကြမယ်ဟဲ့လားဆိုတော့စိတ်မျိုးတွေရှိကြတဲ့အတွက်ပြည်သူတွေကိုပြည်သူတွေကပြစ်မထားပါဘူးเนาะအဲ့အတွက်ဘာမှအားမငယ်ကြပါနဲ့ကျွန်တော်တို့အားလုံးဝိုင်းဝန်းပြီးတော့ဟဲ့လားဆောင်ရှောက်ကြမှာဖြစ်တဲ့အတွက်ကိုယ့်ရဲ့ဘဝနော်ပြန်လဲထူထောင်နိုင်မှုအတွက်အားလုံးကဝိုင်းပြီးတော့ကုညီကြမှာဖြစ်တဲ့အတွက်အားလုံးအတင်းထားကြပါလို့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်ဒီရမုံဝင်းတို့ပြန်ပွဲတော်မှာရရှိတဲ့ရမုံဝင်များတော့ရေဝေးတင်ပြည်သူများရဲ့ပြန်လဲထူထောင်ရေးမှာအဓိကသုံးဆွဲသွားမယ်လို့လည်းသိရပါတယ်ခင်ဗျာကျွန်တော်တို့မျိုးများပရိဒါဘွဲကအခုဒီနေ့ဆိုရင်ပေါ့နော်ကျွန်တော်အရင်နှစ်ခေါက်ကသွားခဲ့ပြီးသွားပြီသွားပြီအခုတစ်ခေါက်ကိုကျွန်တော်တို့ပရိဒါဖန်လေးနည်းနည်းများသွားအောင်ပေါ့နော်ကျွန်တော်ဒီမှာစောက်ဇေယောင်းပွဲတော့ဟောပြကြီးကြည်ပြာဝဲတပ်ပုံပြာဝဲနဲ့ဒီကယ်ရီကချကြီးသက်ပွဲအဲဘီရင်ဟောကမ်းမှာဖွင့်ပြီးတော့ကျွန်တော်တို့အကုန်လုံးစုစုစည်းဖြစ်အောင်လုပ်ပြီးတော့မှကျွန်တော်ရန်တက်နိုင်တဲ့လောက်ရန်မုံကြီးရှာရှာပွင့်ချင်းဖြစ်ပါလေဗျ။ဒီနေ့ဖြိုရွေးမှာတော့ဒီ music band အနေနဲ့ကတော့ဒီ melody ဘောအဘွက်ကတည်ရတဲ့ပြီးတဲ့ river band တွေလာတီးပြီးတော့ဒီဘက်အစတော်ကတော်တော် melody ဘောအဖွဲ့တွေရောကျန်တဲ့ဒီဘက်ကအကုန်မျိုးချက်မြန်တွေရောလာပြစုမျိုးသိရပါလေဗျ။ဒီအခုရရှိခဲ့တဲ့ရန်မုံကြီးတွေအားလုံးဒီရေပေးတဲ့ဒေသပြည်သူတွေအတွက်ကိုကျွန်တော်တို့ဘောပေါ့နော်ပြန်လေဒူတောင်ရေးတို့အဓိကထားပြီးတော့အသုံးပြုသွားမှာဖြစ်ပါတယ်ဗျ။အခုကျွန်တော်တို့ဒီပွဲမှာပေါ့တော့အားလုံးကစာအုပ်ပွဲဆိုလဲကျွန်တော်ကြိတ်တလောက်ယူကြိတ်တလောက်လူပေါ့နော်။သူတို့တရားရှိတလောက်လူကျွန်တော်တို့ဇီယာစာအုပ်တွေကျွန်တော်တို့လည်းလူတယ်။ကျန်တဲ့ကျွန်တော်တို့စာအုပ်တိုက်တွေအားလုံးကစုပေါင်းပြီးတော့ဒီမှာလာပြီးတော့ထားတာပြီးတယ်။သူတို့ကြိတ်တလောက်ယူကြိတ်တလောက်လူစနစ်ပါ။နောက်ကျဒီကယ်ရီကကြရေးသွဲပွဲတော့မှာဆိုလဲကျွန်တော်တို့အဲ့လိုပေါ့နော်။သူတို့ကြိတ်တလောက်လူကျင်တလောက်ပေါ့နော်။လူဖို့ဒီပြ 100% ဒီထဲမှာရှိတဲ့အားတွေအားလုံး 100% ကျွန်တော်တို့ပြန်လူမှာပါ။သူတို့ကိုလည်းကျွန်တော်တို့ကန့်တတ်မထားပါဘူး။တပ်ပုံနဲ့ပကြီးနှစ်ခုကလွဲလို့ကျန်တဲ့ဟာတွေအားလုံးကစိတ်တလောက်ယူစိတ်တလောက်လူပါဘီရင်ဟောကန်းမှလည်းအဲ့လိုပဲဘီရင်လာမေးတယ်သူတို့အကုန်လုံးမေးသွားပြီးတဲ့အချိန်မှာစိတ်တလောက်လူခဲလို့ရပါတယ်ကျွန်တော်တို့ဟိုပါဘောနော်အားလုံးအလူအနေနဲ့ပဲသူစိတ်တိုင်းကြလူစိတ်စိတ်နဲ့ပဲကျွန်တော်တို့သွားခဲ့တာပါဟုတ်ကဲ့အဲကျွန်တော်ကအခုရေပေးသင်းပြည်သူတွေအခုကြီးကြီးတယ်ဗောနော်အစိုးရဘက်ကလုတ်ပေးတာနည်းနည်းအားနည်းနေသလိုပဲဗျအဲ့တော့ကျွန်တော်တို့ပြည်သူတွေရတက်နိုင်တော့ဗောနော်ပြည်သူတန်းရတယ်ပြည်သူတီကိုပြန်ရအောင်ကျွန်တော်ဟိုတက်နိုင်တဲ့ဘက်ကနေပြီးအားလုံးဝိုင်းဝန်းပြီးတော့လှုပ်ဆောင်ကြကြပါဗျာ။အစိုးရကလည်းတကယ်ကြဒီအားလေးကိုဒီရေပေးသင့်ပြည်သူတိုင်းနဲ့ပြည်နယ်14ခုမှာ17ခုကပြည့်နေရသလိုဒီထက်ပိုပြီးတော့အရှိန်မြင့်ပြီးတော့လှုပ်ပေးသေးချင်ပါတယ်။ကျွန်တော်တို့ပြည်သူတွေအားလုံးကလည်းဝိုင်းဝန်းပြီးတော့လှုပ်ဆောင်နေရတနိုင်ငံလုံးအသိပါတကမ္ဘာလုံးအသိပါအဲ့တော့ဒီထက်ပိုပြီးတော့ကျွန်တော်တို့လှုပ်ဆောင်နိုင်အောင်လည်းကျွန်တော်ကြိုးစားတော့ပါမယ်လို့ပြောချင်ပါတယ်။ချစ်ခင်လေးစားပါတော့ရပြီသူညီကုံမတော်များခင်ဗျာကိုကျွန်တင်ဆက်ပေးကြတာဆိုရင်အမျိုးမျိုးပရိဒါဖွဲ့ရနေပြီးတော့ကျင်းမပလုတ်တဲ့ရှေးပေးသိမ့်ပြည်သူများကုညီထောက်ပံ့ရင်းနဲ့ပြန်လဲထူထောင်ရေးရမုံဝင်နုပညာပွဲတော့ကျင်းမနေကုန်များဟုမြို့ပြည်သူများသိရှိစေဖို့တင်ဆက်ပေးခဲ့တာပါကျွန်တော်တို့ဒီစီစဉ်ကိုကြည့်ရှုနေကြတဲ့ချစ်ခင်လေးစားပါတော့မြို့ပြည်သူညီကိုမတော်များလည်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာရေးနဲ့ပြည့်စုံကြပါစေခင်ဗျာမြို့ပြည်သူများအားလုံးကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ